မကြသေးခင်ကမှမိစ္ဆာစစ်တပ်ကနေပြီးတော့ဒါပြည်သူလူထုဂျားမှာဝါရမိုင်းထဲ့တဲ့စင်းထဲ့တဲ့စကလုံးတွေအတင်းတွေ fake နေယူတွေပေါ့ထုတ်လင်းလာတာကိုလည်းပဲတည်ပြီးဖြစ်မှာပါအဲ့ကဘာလဲဆိုလို့ရှင်ဒါလူထုခေါင်းဆောင်မေဒွန်ဆန်းစုကြည်ကမထောက်ခံသဖြင့် PDF များစစ်ကောင်စီထံလက်နက်ချအလင်းဝင်တော့မယ်ဆိုတဲ့သတင်းမှာဝါရဖြန့်မှုတွေပေါ့အဲ့ဒီလိုမျိုးသတင်းမှာဝါရဖြန့်မှုတွေရဦးဇင်းတို့ဒါမိစ္ဆာစစ်တပ်ရဲ့အဓိကဝါရဖြန့်ပေးနေတဲ့ Telegram Channel တွေဖြစ်တဲ့ဦးဇင်းတို့ကျော်စွာ Telegram တို့ဟန်ချင်းဦးတို့တခြားသောဒါစစ်တပ်ထောက်ခံတဲ့ Telegram 12ခုကနေပြီးတော့အဲ့တော့ဒီဒေါ်လာရေးရပေါ့ဒါအမေစုရဲ့ဒေါ်လာရေးသဘောထားအပေါ်ပြည်သူလူထုတွေဂျားမှာ PDF နဲ့ပြည်သူလူထုတွေဂျားမှာဒေါ်လာရေးအင်အားစုတွေဂျားမှာဝေဝါးဖြစ်သွားအောင်ဒါထုတ်လွှင့်လိုက်တဲ့သတင်းပေါ်မူတည်ပြီးတော့ဦးဇင်းတို့ဒီကောင်းစဉ်ကိုဆွေးနွေးမှဖြစ်မယ်ပြည်သူလူထုကိုဦးဇင်းတို့ဒါမိစ္ဆာစစ်တပ်ရဲ့လက်ကွက်တွေဂျားမှာမဝေဝါးတော့အောင်ဒါဦးဇင်းတို့သတင်းပေးဖို့လုပ်တယ်ဆိုတဲ့စိတ်နဲ့ဒီကောင်းစင်ကိုရွေးချယ်ဖို့ဆွေးနွေးဖို့ရွေးချယ်လိုက်အဲ့တော့ဒီကောင်းစင်မှာဆိုလို့ချင်းဦးဇင်းတို့ဆွေးနွေးဖို့အပိုင်းနှစ်ပိုင်းရှိပါတယ်အဓိကကတော့မိစ္ဆာစစ်တပ်ရဲ့လက်ကွက်တွေရှားမှာပြည်သူသားတွေဝေဝါးမသွားဘဲနဲ့တော်လန်ရေးဝေဝါးမသွားဘဲနဲ့တော်လန်ရေးမှာစိတ်ချုပ်ခွေးမှုဖြစ်သွားဘဲနဲ့အဲ့တော့တော်လန်ရေးကိုပျော်လူလူဖြစ်နေတဲ့တစ်ပင်အိုကိုအင်အားအပြည့်နဲ့မောင်းထုတ်ဖို့ဒီစိတ်ကိုရည်တမ်းခြင်းနောက်တစ်ချက်ဦးဇင်းတို့အခုဇူလိုင်လ16ရက်နေ့မှာဆိုလို့ရှိရင်အာဇာနီနေ့ကြောက်တော့မှာအဲ့တော့အာဇာနီနေ့ကြောက်လာခြင်းရဲ့အာဇာနီနေ့အထိတ်မှတ်နဲ့အတူတူအဲ့တော့ရှေ့ရှေ့ကအာဇာနီသူရဲခေါင်းကြီးတွေတော်လိုင်းခေဆက်ဆက်မှာအသက်ပေးရွှေနဲ့စည်းခဲ့တဲ့တော်လိုင်းသူရဲခေါင်းကြီးတွေရဲ့စိတ်ဓာတ်တွေမျောမှန်းချက်တွေအနာဂတ်ရည်မှန်းချက်တွေကိုလည်းပဲဒီကနေ့တော်လိုင်းရင်းနဲ့နှီးမိပြီးတော့ဦးဇင်းတို့ဆွေးနွေးတော့မှာဖြစ်ပါတယ်အဲ့တော့ဒီကနေ့ယူတူဘီသားတွေသိတဲ့အတိုင်းပဲအာနာသိန်းခေါင်းဆောင်ဒါမင်းအွန်လိုင်းဟာအဲ့တော့2021ရွေးကောက်ပွဲမှာမင်းမသားမာမှုကိုအကြောင်းပြပြီးတော့ဒါပြည်သူအာနာကိုသိမ်းခဲ့တယ်အလားတူမင်းအွန်လိုင်းရှိမှလည်းပဲအာနာချင်းအဆက်ဆက်ဟာဒီလိုပဲမမမကန်ဝါရဖိုင်းတွေသုံးတယ်ပြည်သူကိုလှည့်ထားတယ်လိန်ညာတယ်ဒီလိုမျိုးပြည်သူကိုဂျင်းထက်ဂျင်းတွေလှည့်ပြားဂျင်းတွေနဲ့ပဲဦးဇင်းတို့ပြည်သူကိုဆက်ဆက်အုပ်ချုပ်ခဲ့တယ်လွတ်လပ်ရေးနေတူ290ပေါ့တကယ်တမ်းကျတော့ဒီလိုမျိုးပရိုပဂန်ဒါလို့ခေါ်တဲ့မဟုတ်မှန်မှန်ဝါရဖြန့်မှုတွေပြည်သူဂျားမှာသူတို့ရဲ့မဟုတ်မှန်တဲ့အတွေးခေါ်တွေစိတ်ဝင်အောင်လှုပ်ရှင်းဟာအာနာရှင်ဆက်ဆက်လှုပ်ခဲ့ကြတာအဲ့တော့အစကတည်းကသူတို့ကသိပါတယ်ပြည်သူလူထုကသူတို့မလိုလားဘူးမကြိုက်နဲ့သူဘူးသူတို့အုပ်ချုပ်တာကိုလုံးဝလက်မခံဘူးဆိုတာကိုသိတယ်သိတဲ့အတွက်ကြောင့်လည်းပဲပြည်သူလူထုကိုအမြဲတမ်းနှဖာချိုးထိုးဖို့စစ်ဖက်နှောက်အောင်မှာအမြဲတမ်းအုပ်ချုပ်ဖို့ထားဖို့ရွယ်ချက်နဲ့ပြည်သူလူထုအဲ့တော့မှန်နေတဲ့အရာတွေကိုလည်းပဲမှားနေအောင်ဖြူနေတဲ့အရာတွေကိုလည်းမဲနေအောင်တရင်တွေကိုအမျိုးမျိုးသူတို့ရဲ့ဝါရဖြန့် TVD ဖြစ်တဲ့ဒါမြမအလင်းတို့မြဝရီတို့ Telegram တို့အမြဲတမ်းပြည်သူကိုချင်းထဲ့နေတာအဲ့ဒီအရွယ်ချက်ကဘာလဲပြည်သူကိုအမြဲတမ်းနှဖာချိုးထိုးသွားဖို့ဒါတွေကိုပြည်သူလူထုကဒီဇိုင်းမမတ်တိဖို့လိုတယ်တိအောင်ကြိုးစားဖို့လည်းလိုတယ်အဲ့တော့ပြည်သူလူထုကတော့ဦးစင်းတို့မညံ့ပါဘူးအဓိကညံ့နေတာကမိစ္ဆာစစ်တပ်ပြည်သူလူထုကိုချွတ်တွက်တယ်အော်ဗီဒီယိုလူလူဟာငါတို့ထည့်လိုက်တဲ့ဂျင်းနေဂျားထဲမှာနိုင်ငံရေးလောက်ကဂျားထဲမှာလူလိမ့်သွားမယ်မြို့မသွားမယ်လို့ထင်နေကြတယ်တကယ်တမ်းကျတော့21ရာစုခေတ်မှာအဲ့တော့တော်လန်ရဲ့အရွေတွေနိုင်ငံရေးအလက်အပြောင်းနေရအဲ့တော့21ရာစု ID ခေတ်နဲ့အတူပြောင်းလဲလာမှုတွေရှိတယ်လို့ပြည်လူလူထုတွေရဲ့နိုင်ငံရေးရေချိန်နိုင်ငံရေးအသိအမြင်နိုင်ငံရေးအတွေးအခေါ်တွေကလည်းမိစ္ဆာစစ်တပ်ထင်ထားတယ်လို့မျိုးမနိုင်နေတော့ဘူးသူတို့တက်ကိုမြင်မာနေတယ်သူတို့မမြင်သေးတဲ့မသိသေးတဲ့အချက်တွေတောင်မှပြည်သူလူထုကကြိုပြီးတော့သိနေတယ်ကြိုပြီးတော့သိနေတယ်သူတို့ဘာချင်းထဲ့တော့မယ်ဘလို့အကွက်ရိုက်တော့မယ်ဆိုတော့ကပြည်သူလူထုကဟားလိုက်တာနဲ့သိနေတယ်ဆိုတဲ့အချက်ကိုသူတို့နည်းနည်းလေးမှတွေ့မတက်ဘူးဒါပြည်သူလူထုပေါ့သူတို့ရဲ့
ထင်မှားယုံကြည်ချက်တစ်ခုပဲတို့ပြင်မဲ့လည်းပဲဦးဇင်းတို့ဒီကောင်းစင်နေဒီအရှင်တွေကိုဘာကြောင့်ပြောနေရတယ်လဲဆိုလို့ရှိရအဲ့တော့တချို့တော်လိုင်းရဲ့အပေါင်းမွားတဲ့သူတွေနိုင်ငံရဲ့အပေါင်းမွားတဲ့သူတွေတော်လိုင်းရဲ့မှာခုမှဆလုပ်တဲ့သူတွေအဲ့တော့ဒီလိုလူမျိုးတွေကတော့ဒီလိုမိစ္ဆာစစ်တပ်ကလှည့်ပြားလိုက်တဲ့ထဲ့လိုက်တဲ့ခြင်းတွေအပေါ်မှာဟုတ် no no ဟာတကယ်ကြီးလားအဲ့လိုမျိုးဖြစ်သွားတာတွေရှိတတ်တယ်အဲ့တော့အဲ့လိုလူမျိုးတွေကတော့တော်လိုင်းရဲ့တတိတော်လိုင်းရဲ့အသည့်များများရှိဖို့လိုတယ်မျက်စိစုံနားစုံဖွင့်ထားဖို့လိုတယ်အဲ့တော့ဘာကြောင့်မိစ္ဆာစစ်တပ်ကဒီလိုမျိုးတော်လိုင်းရဲ့လှည့်ခွက်ပြီးလှည့်ပြားမှုတွေကိုဘာကြောင့်လုပ်ရတယ်လဲဆိုလို့ရှိရင်တို့ရဲ့အခြေအနေကမဟန်တော့ဘူးငကူတဲကိုကတို့ရဲ့လာရာကမကောင်းခဲ့ဘူးအဲ့တော့မိစ္ဆာစစ်တပ်ကပြည်သူလူထုကိုနည်းနည်းလေးမှထဲ့မတွက်ခဲ့ထဲ့မတွက်တွက်ခဲ့တဲ့အတွက်ပြည်သူလူထုကိုအဲ့တော့မတရားလက်နက်အားကိုးပြီးတော့အုပ်ချုပ်ဖို့အမြဲတမ်းကြိုးစားတယ်အဲ့ပြည်သူလူထုကတော်လန်တဲ့အခါမှာလက်မခံတဲ့အခါမှာလည်းပဲတိတိကြီးနဲ့ကိုအဲ့တော့သူတို့ကဂျင်းထဲ့တယ်ဂျင်းထဲ့တဲ့လုပ်ငန်းတွေကိုလည်းပဲအမြဲတမ်းလုပ်တယ်ပေါ့အခုဦးဇင်းတို့ဒါမိစ္ဆာစစ်တပ်ဟာနောက်ထပ်ဘာဂျင်းထဲ့တဲ့လှည့်ကွက်တွေလာတယ်လဲဆိုလို့ရှိရင်အဲ့တော့သူတို့ရဲ့အရေးပေါ်ကာလဟာလည်းပဲမကြခင်ဒါကုံဆုံးတော့မကြခင်ကုံဆုံးတော့မဲ့အတူတူတော်လိုင်းရဲ့လည်းပဲဒီဘက်ကတော်လိုင်းရဲ့အင်အားစုတွေကလည်းပဲအချိန်ဟုံးမရက်တဲ့အပြင်သူတို့ကိုအမြင့်ပြတ်တူးဖြူဖို့ဆိုတဲ့စိတ်တက်တွေနဲ့လာနေတယ်အတိုင်းပြဘကိုလည်းပဲသူတို့ဟာနည်းနည်းလေးမှစုံမအောင်ချုပ်နိုင်စမ်းမရှိဘူးနေရာယူထားနိုင်စမ်းမရှိဘူးအဲ့တော့ပြည်သူလူထုအပေါ်ကိုဒီလိုမျိုးမဟုတ်မတရားခြင်းတွေထည့်နေပဲတကယ်တမ်းမှာတော့အဲ့တော့ပြောင်းပြန်နေဖြစ်နေတာကိုတွေ့ရတာအဲ့တော့နဂိုကဘာလက်နဲ့မှမရှိခဲ့တဲ့ PDF ကိုလည်းပဲသူတို့ဟာခဏခဏပြောနေတယ်အခုလည်းပဲပြောနေတာပဲတော်လိုင်းရဲ့အရေးပေါ်ကာလကိုဆွဲဆန့်ဖို့ဘာတွေသုံးလုံးလာလဲဆိုလို့ချင်းစကိုင်းမဂွေရှင်ကရင်ပြည်နယ်ဒါကြားမှာရှိနေတဲ့ PDF တွေကိုမြစ်ပြတ်ရှေမုံဆိုတဲ့ရှေမုံမယ်ဆိုတဲ့ကျုံဝါတန်နေနဲ့ခြေဆက်နေတယ်အဲ့ဒီလိုမျိုးရှေမုံကြီးအတွက်တို့ရဲ့အရေးပေါ်ကာလကိုလည်းပဲတက်တန်းတိုးမယ်လို့ဒါဝါရတွေဖြန့်အလားတူတို့ရဲ့နိုင်ငံရဲ့အရေးကိုခြေဆက်ဖို့အာဏာဆက်လက်ဆုတ်ကင်ထားဖို့ဒါရွေးကောက်ဘက်ကလည်းပဲဆက်လက်ပြီးတော့လုပ်မယ်လို့ပြောလာတယ်အဲ့တော့ဦးဇင်းတို့မြန်မာစကားပုံတစ်ခုရှိပါတယ်ခါချင်းကောင်အဲ့တော့မန်ကြီးလို့အဲ့တော့ဘယ်လိုပြောမလဲတောင်ကိုဖြိုမဲ့ကြံခါကမတန်ဆိုတဲ့အတိုင်းပဲတကယ်တမ်းအပြောတွေသာရှိနေပြီမဲ့ဒီကနေ့အချိန်ထိမနေ့တနေ့ရမှာပေါ်ပေါက်လာတဲ့ပြည်သူလူထု PDF တွေပေါ်တိုင်းရင်းသားဤအဖို့တွေပေါ် MA စုံမှုရပဲဖြစ်ဖြစ်တော်လိုင်းရေးစုံမှုရပဲဖြစ်ဖြစ်ရှုပ်ကန်နေတဲ့တာကိုတွေ့ရအဲ့တစ်ဖက်ကကြည့်မယ်ဆိုလို့ရှိရင်လည်းပဲနိုင်ငံရေးစုံမှုမှာဆိုလို့ရှိရင်လည်းပဲကဘာမှာရောအဲ့တော့ကုလသမဂ္ဂမှာပါအရှုံးနေတဲ့ရင်ဆိုင်နေရတဲ့အာဆီယံမှာလည်းပဲသူ့ကိုဘယ်သူမှမထောက်ခံဘူးအဲ့တော့ဒီသတင်းဖြစ်ပေါ်လာခြင်းအကြောင်းရင်းကလည်းပဲဒါထိုင်းနိုင်ငံရဲ့ဝင်ကြီးကိုနောက်ဆုံးဝက်ဖဲနေတဲ့ဒါအမေစုကိုဦးဇင်းတို့ထုတ်သွင်းရတဲ့အခြေအနေဒါအောင်ပါအောင်ပြနေတယ်လို့ဆိုရင်သူ့ရဲ့အလဲလဲပြူပြူဖြစ်နေမှုတွေကိုပြတော့တို့ပေမဲ့တစ်ဖက်မှာပြည်သူလူထုကတော့ဂျင်းနေတဲ့ရောင်မမားတွေနဲ့လုပ်နေအဲ့တော့တို့ပြည်သူလူထုတွေအနေနဲ့ဒါတွေကိုမင်းအောင်လိုင်းအဲ့လိုမျိုးလေလေကွဲကွဲတွေလုံနေခြင်းအပြင်နောက်ဆုံးဝက်ဖဲတွေကိုထုတ်သွင်းနေခြင်းအပြင်မင်းအောင်လှိုင်ရဲ့တက်တန်းဟာမင်းအောင်လှိုင်မြေမြုပ်တင်းကြို့ဘူးဆိုတာမဝေးတော့ဘူးဆိုတာကိုသိဖို့လိုတယ်အဲ့တော့အဲ့ဒီလိုမျိုးမဝေးတော့ကာလမှာမြေပြုတ်ကနေပြီးတော့ခွန်အားစိုက်ထုတ်ပြီးတော့တွန်းထိုးဖို့အဲ့တော့ရှိတဲ့မြအင်အားတွေကိုစိုက်ထုတ်ဖို့ညီညွတ်မှုတွေကိုစုစည်းပြီးတော့တော်လိုင်းရေးကိုဆက်လုပ်ဖို့လိုအပ်တာတော်လိုင်းရေးကိုရွာမသွားဖို့အဲ့တော့နိုင်ငံရေးသစ္စာဆောင်တည်မှုတွေရှိဖို့နဲ့ဆက်သွားဖို့လိုတာပေါ့။ဒါဦးဇင်းတို့ကပြောခဲ့တဲ့အတိုင်းပဲမကြာမီကာလတော့မှာဦးဇင်းတို့ဒါအာဇာနီနေ့ဟာရောက်လာတော့မှာ။အဲ့တော့အာဇာနီနေ့ရောက်လာတဲ့အခါမှာလည်းပဲဦးဇင်းတို့ဒါအာဇာနီရဲ့အဓိပ္ပာယ်ဒီပေါ့နော်။အဲ့တော့အာဇာနီဆိုတာကတော့ဦးဇင်းတို့အာဇာနီယအာဇာနီယဆိုတဲ့ပါဠိစကားကနေပြီးတော့ပါဠိသက်စကားတစ်ခုပါ။အဲ့တော့အဲ့ဒီလိုမျိုးစကားကိုဒါအာဇာနီဆိုတဲ့စကလုံးဟာတမိုင်းခစ်တွေထဲမှာဆက်ဆက်ကိုတုံးခဲ့တာရှိတယ်ပေါ်ခဲ့တာရှိတယ်ရှိတယ်။ဦးဇင်းတို့ဗရဒရစ်ခစ်ထီနန်းအုပ်ချုပ်တဲ့ခစ်မှာဆိုလို့ရှိရင်ဒါဘရင်အာနာဇက်ထီနန်းကိုကာကွယ်ဖို့တက်ဆွတ်ဂျိုးပန်းလုပ်တဲ့သူတွေကိုဒါဘရင်ရဲ့တက်တော်ဆုံးဘရင်ရဲ့သူရဲကောင်းအာဇာနည်လို့သမုတ်တာ။အရကိုလိုနီခစ်မှာဂျွန်ပြုတ်ခဲ့ရတဲ့ကာလမှာလည်းပဲကိုလိုနီအရှင်ကြီးတွေကနေပြီးတော့သူတို့အထောက်အပံ့သူတို့ရဲ့သူတို့အတွက်ဝေးလံတည်ခောင်တဲ့ဒေသတွေကိုဒါ
ငယ်မြတ်တိမ့်ပိုက်မှုစိုးမိုးမှုတွေကိုတိမ့်ပိုက်ပြီးခဲ့တဲ့ဒါတက်မှုတွေစစ်သားတွေကိုဦးဇင်းတို့ဂုဏ်ပြုတဲ့အနေနဲ့စာဘက်ဝိတုရိယကြက်ရှင်ကြီးဖွဲ့ပြီးတော့ဒါအာဇာနည်အဖြစ်တစိကတ္တမျိုးတွေပေါ့အဲ့တော့နောက်ပိုင်းဦးဇင်းတို့ဒါဒေသလက်ထက်အဲ့တော့ဟိုနဝဒနာအဖလက်ထက်အကုန်လုံးဒါအာဇာနည်လက်ထက်တွေပြီးခဲ့တယ်အဲ့ဒီမှာဦးဇင်းတို့စဉ်းစားစရာတစ်ခုရှိတာဘာလဲဆိုလို့ရှိအဲ့တော့မိမိတို့အသက်ဒီခန္ဓာကိုယ်တွေကိုလက်အင်္ဂါတွေပိတ်ဆက်ခဲ့တာဘယ်သူအတွက်လဲဘယ်သူအကျိုးစီးပွားအတွက်လဲမိမိအသက်ကိုအဲ့တော့ဘယ်သူအတွက်စွန့်သွားတာလဲမိမိရဲ့ခန္ဓာကိုယ်အစိတ်ပိုင်းကိုစွန့်လွှတ်ရတာဘယ်သူအတွက်စွန့်လွှတ်လိုက်ရဘာအတွက်စွန့်လွှတ်လိုက်ရအဲ့တော့အာဇာနည်ဆိုတဲ့ပုဂ္ဂိုလ်အာဇာနည်အဖြစ်အဲ့တော့ချိန်ထိုးတဲ့အခါမှာထိုက်တန်မှုရှိမရှိကိုဦးဇင်းတို့မေးဖို့အဲ့တော့ဗြိတိသဗမာတွေကိုခုခံတော်လိုင်းရင်လွတ်လပ်ရေးအတွက်ခုခံတော်လိုင်းရင်အသက်ကိုစွန့်ကွက်လက်အင်္ဂါကိုစွန့်သွားတဲ့စွန့်သွားခဲ့ကြတဲ့ဗိုလ်ချုပ်အောင်ဆန်းတို့လိုတခြားတခြားသောအာဇာနည်ခေါင်းဆောင်မျိုးတွေအများကြီးရှိကြတယ်။ဒါမျိုးအာဇာနည်တွေကိုတော့ဦးဇင်းတို့အမျိုးသားအာဇာနည်အမျိုးသားသူရဲကောင်းတွေဖြစ်ဦးဇင်းတို့သတ်မှတ်။အဲ့တော့ဖက်စစ်ဂျပန်တွေရဲ့အကြမ်းဖက်နှိပ်စက်မှုခုခံတော်လိုင်းရင်ဒါဖက်စစ်အချင်းစခန်းတွေမှာအဲ့ဒါအသက်နဲ့ခန္ဓာကိုစွန့်လိုက်ရတဲ့လူတွေနှိပ်စက်ခံရလို့တေချေသွားတဲ့လူတွေဒါဒီလိုပုံကုံမျိုးတွေကိုတော့ဒါတော်လိုင်းရဲ့အာဇာနည်တော်လိုင်းရဲ့သူရဲကောင်းတွေဖြစ်ကြည့်ရလားတို့ဦးဇင်းတို့ဒါမဆာလာခက်နေဝင်းခက်ပေါ့နဝဒနာဘဒါခုမင်းအောင်လိုင်းနဆာကခက်အာနာဂျင်ဆက်ဆက်မှာလဲပဲဒါတို့ကိုခုခံတော်လန်နေတဲ့သူတွေကိုရောင်စွန်းသဘောတောင်းချမ်းသူလို့ဒါတစိကက်တေးဥဖြတ်တာပေါ့ဒါကတော့ဦးဇင်းတို့ရန်သူဘက်ကအာနာရှင်ဘက်ကသုံးတဲ့အသုံးနှုန်းပေါ့အဲ့ဒီလိုမျိုးအာနာရှင်တွေဟာသူတို့ရဲ့အာနာတီမြဲမှုကိုအဲ့တော့ကြောတော့နောက်ကံပေးထားတဲ့သူတို့ရဲ့လက်ကင်တို့တပွဲအသက်ပေးသွားကြတဲ့သူတို့ရဲ့ဒပိုက်ဆောင်စစ်ဘိုလ်စစ်သားတွေကိုလည်းပဲဦးဇင်းတို့အာဇာနည်အနေနဲ့သူရတရားပွဲတွေပေးတာရှိတယ်အဲ့တော့မျှောက်ပင့်ထားတာရှိတယ်ဂျင်းထက်ပြီးတော့ဟာမင်းတို့ဟာအတိုင်းပြည်အတွက်ထမ်းဆောင်ခဲ့တဲ့ဒူတွေသူရဲကောင်းတွေဆိုပြီးတော့တကယ်ထိုက်တန်မထိုက်တန်မိမိတို့အသက်သေးပေးလိုက်တာဒီလူတို့တယောက်အတွက်လားအများအကျိုးစီးကိုချေစုပြုခဲ့တဲ့ပြည်သူလူတို့အတွက်ဒါကိုလှည့်စားဒါကိုဦးဇင်းတို့သုံးသပ်ဖို့လိုတာပေါ့အဲ့တော့ပြည်ရင်းစစ်ကြီးထဲမှာအောက်ဆုံးသူအဆက်ဆက်ကိုဦးဇင်းတို့လက်နက်ကန်ခုခံတော်လန်ရင်းနဲ့ပဲဖြစ်ဖြစ်စစ်ကြောရေးစခန်းမှာအချင်းထောင်တွေထဲမှာအဲ့တော့မိစ္ဆာစစ်တပ်ရဲ့နှိမ့်ဆက်ခြင်းကြောင့်တေချေသွားတဲ့ပုံစံတွေပဲဖြစ်ဖြစ်ကြာဆုံးသွားတဲ့ပုံစံတွေဖြစ်ဖြစ်အခုလိုမျိုးမြို့ပြလမ်းတွေပေါ်မှာထွက်ပြီးတော့ဆန္ဒပြရင်ဖမ်းဆီးကန်နှိမ့်ဆက်လို့ပဲဖြစ်ဖြစ်အဲ့တော့တော်လိုင်းရင်မှာအောက်ရှုပ်သူမိစ္ဆာစစ်တပ်ကိုတော်လိုင်းရင်ကြဆုံးဆန့်ကျင်ရင်ကြဆုံးသွားကြတဲ့ဦးဇင်းတို့ဒီမိုကရေစီတော်လိုင်းရင်သူရဲကောင်းတွေကတော့ဒီမိုကရေစီရဲ့ဒီမိုကရေစီတော်လိုင်းရဲ့အာဇာနည်ဒီမိုကရေစီတော်လိုင်းရေးရဲ့အဲ့တော့သူရဲကောင်းတွေဖြစ်ဦးဇင်းတို့သတ်မှတ်လို့ရတာအဲ့တော့ဒီကနေ့မိစ္ဆာစစ်တပ်လူတစုအတွက်အသက်ပေးနေကြတဲ့ပုံစံတွေကိုဦးဇင်းတို့ပြန်မေးချင်တာစဉ်းစားစရာပုံကောင်းတာလားမိမိတို့အသက်ပေးနေတာဒီအာဇာနည်ခေါ်ထားရလားလူတဦးတယောက်အောက်ချုပ်သူအာနာရှင်သက်ဆိုးရှိဖို့မိမိတို့ရဲ့အသက်တွေခန္ဓာတို့ကိုယ်တွေကိုပေးဆက်နေတာလားဒိုရီမဟုတ်အဲ့တော့ဘုံရန်သူကိုတိုက်ခိုက်ပြီးတော့ပြည်သူဘက်ကိုအကျိုးပြုပြည်သူလူထုဘက်ကိုမျက်နှာမူတဲ့လုံရက်တွေကြောင့်ငါတို့အသက်တွေသွေးတွေရှိပေးနေတာလားလက်ခန္ဓာကိုယ်အစိတ်ပိုင်းတွေပေးနေတာလားဒါကိုဦးဇင်းတို့စဉ်းစားဖို့လိုပါတယ်အထူးသဖြင့်အဲ့တော့စစ်တပ်ထဲမှာတောင်းဝန်ထမ်းဆောင်နေကြတဲ့ပြည်သူစစ်သားတွေမတိသေးတဲ့ပြည်သူစစ်သားတွေအိတ်ရှင်အောင်ဆောင်နေတဲ့စစ်သားတွေပြည်သူဆန်ပြည်သူရိတ်ခါကိုစားနေကြတဲ့ပုံကိုယ်တွေအင်အားစုတွေဒီလိုမျိုးသူရပွဲ့ပေးခြင်းတရားပွဲ့ပေးခြင်းဟာပြည်သူတွေကပေးတဲ့ပေးထိုက်တဲ့ဘွဲ့တွေလားပြည်သူကိုမျက်နှာမူတဲ့လောက်ရက်တွေကြောင့်ငါတို့ရခဲ့ကြတာလားဆိုတာစဉ်းစားဖို့လိုအပ်ပါအဲ့တော့ဒီနေ့မိမိတို့လုံနေတဲ့လောက်ရက်တွေဒီမိမိတို့အသက်ပေးနေတာတည်းဒီခုနပြောခဲ့သလိုပဲစစ်အာဏာရှင်တွေတည်မြဲဖို့အသက်ပေးနေရတာတို့ရဲ့ကပိုက်ဆောင်တက်ဖြစ်လုပ်နေရတာတို့အတွက်ကိုလက်အင်္ကာတွေကိုပေးဆက်နေရတာဒါတွေကိုသိဖို့လိုတယ်။အဲ့တော့ရှေ့မှာတော်လန်ရေးမှာအသက်ပေးသွားတဲ့ခေတ်ဆက်ဆက်မှာတော်လန်ရေးအသက်ပေးသွားတဲ့အာဇာနည်ခေါင်းဆောင်တွေအာဇာနည်သူရဲခေါင်းတွေလူမျိုးအဲ့တော့မြင့်မြတ်တဲ့ပြည်သူလူထုကိုမျက်နာမူတဲ့နောက်တော့အဖိနှိတ်ကံလူမျိုးပေါင်းစုံပြည်သူလူထုဘေကနဲ့ရက်တီဖိနိကံပြည်သူလူထုရဲ့အကျိုးစီးပွားကိုချက်ချုပ်ခြင်းတွေနဲ့
ငါတို့အသက်ပေးမလားယက်တီမလားစဉ်းစားပါအဲ့တော့ဦးဇင်းတို့အုံရှုပ်သူအာနာရှင်ဘုံရန်သူကိုနှီးမျိုးမျိုးစုံနဲ့ခုခံတော်လှန်နေကြတဲ့တော်လှန်ရင်းအသက်ပေးသွားတဲ့ဦးဇင်းတို့တော်လှန်ရင်းအင်အားစုတွေကလည်းပဲမိမိတို့အနေနဲ့တိမ်ငယ်စိတ်မရှိဘဲနဲ့မိမိတို့တမိုင်းမှတ်တိုင်ရေးထိုးတဲ့ရေးထိုးခဲ့တဲ့ရေးထိုးနိုင်ခဲ့တဲ့အခြေအနေတွေကိုလည်းပဲမိမိတို့အနေနဲ့အဲ့တော့စိတ်ခံပြင်းတဲ့စိတ်ခိုင်မာတဲ့စိတ်တွေထားရှိဖို့လိုအပ်တယ်အဲ့တော့ဦးဇင်းတို့ပြန်ပြောနေတာကဘာလဲဆိုလို့ချင်းဒီမိုကရေစီသူရဲ့ကောင်အာဇာနည်သူရဲ့ကောင်ဖြစ်တမိုင်းမှတ်ကြောက်တင်ခံခြင်းမှာမိသူတွေကအတိမတ်ပြည့်တဲ့တော်လန်အာဇာနည်လဲသူရဲ့ကောင်လဲ struggle ဦးဇင်းတို့ထွက်တက်ဖို့စဉ်းစားဖို့လိုအပ်ပါအဲ့တော့အကန့်အသတ်ရှိတဲ့မိမိတို့ရဲ့အသက်တွေကိုကန့်အသတ်မရှိတဲ့ပြည်သူလူထုအကျိုးစီးပွားအတဲ့ရဲရဲရွံ့ရွံ့နဲ့စွန့်လွတ်သွားသူတွေကိုသာဦးဇင်းတို့ကအာဇာနည်လို့သတ်မှတ်တယ်အာဇာနည်လေးကိုဂုဏ်ပြုတယ်အဲ့တော့အာနာရှင်လူတစုအတွက်ရက်တီပေးနေတဲ့ပုံကိုယ်တွေကိုတော့ဦးဇင်းတို့ပြည်သူလူထုတွေကသူရဲကောင်းလို့မတတ်ပါဘဲတစ္ဆာဖောက်လို့တတ်မှတ်ပဲအဲ့တော့သူရဲကောင်းလို့တတ်မှတ်ခြင်းခံကျင်လို့ရှိရင်တော့ပြည်သူလူဘက်ကိုမျက်နှာမူလိုက်ပါအဲ့တော့အလားတူတော်လန်ရင်းမှာပါဝင်နေကြတဲ့ပုံစံတွေကလည်းပဲမိမိတို့အနေနဲ့အာဇာနည်ထိုက်အောင်အာဇာနည်စိတ်သက်ပြီးအပြည့်နဲ့အဲ့တော့အာဇာနည်ခေါင်းဆောင်ကြီးတွေရှတ်မှတ်ခဲ့တဲ့အဲ့တော့တော်မော်မြေပြန့်ခွဲခြားမှုမရှိပဲဒန်းတူညီမျှမှုရှိမှုလွတ်လပ်မှုတရားမျှတမှုအတွက်မိမိတို့ဒီတိုက်ပွဲဝင်နေတဲ့နေရာမှာအဲ့တော့မိမိတို့ရဲ့ကိုကြိုးမိမိတို့ရဲ့အတ္တတွေကိုပယ်ခွာပြီးတော့အဲ့တော့အာဇာနည်ထိုက်တဲ့စိတ်ရဲကောင်းဆက်စိတ်တွေနဲ့အဲ့တော့မြဲမြံတဲ့စိတ်တွေခိုင်မာပြီးတော့ဆွဲကင်ထားပြီးတော့မိစ္ဆာစစ်တပ်ကပြစ်လွတ်လိုက်တဲ့အဲ့တော့ဟိုဝါရမှိုင်းနေကြလက်ကွက်နေကြမှာဝေဝါမသွားပဲတော်လိုင်းရဲ့သတိတော်လိုင်းရဲ့အသိရှိရှိနဲ့တွေးစီညီညွတ်မှုခိုင်မြဲမှုအပြန်အလှန်နားလည်မှုတွေနဲ့အဲ့တော့ငါတို့ဒီပြည်သူဘက်မျက်နှာမူတဲ့ဘုံရန်သူကိုရိုက်ချိုးတဲ့လုပ်ငန်းတွေကိုဒီတဲ့ဘက်ကမြန်မြန်တွတ်တွတ်နဲ့လှုပ်သွားမှိုင်မယ်လို့ထုတ်သွားကြမယ်လို့အဲ့တော့တန်တိတ်တန်ရှာမှတ်နိုင်ပါစေလို့